မင်္ဂလာပါရှင်ရန်ကုန်ခေတ်စိတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီကစစ်တွေမျိုးကိုနောက်ဆုံးခံတပ်မျိုးဖြစ်သတ်မှတ်ပြီးစစ်ရေးအယအကြီးကျယ်ပြင်ဆင်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်အရခတ်တော်အေးရဲ့ထိုးစစ်ကိုခုခံရန်ရခိုင်ပြည်နယ်မြို့တော်စစ်တွေကိုနောက်ဆုံးခံတပ်မျိုးအဖြစ်စစ်ကောင်စီကသတ်မှတ်ပြီးစစ်ရေးအယအကြီးကျယ်ပြင်ဆင်မှုတွေပြုလုပ်နေတယ်လို့သိရှိရပါတယ်မကြမီမောင်တော့ကိုစစ်ကောင်စီလက်လွတ်ရတော့မယ်မောင်တော့ပြီးရင်အေအေရဲ့ဒိုးစက်ကစစ်တွေကိုလှည့်လာတော့မယ်ဒါကိုသိတဲ့အတွက်စစ်ကောင်စီကစစ်တွေကိုခန်းစစ်နဲ့ခုခံဖို့အကြီးအကျယ်ပြင်ဆင်နေတဲ့နေရောညပါအင်အားတွေထပ်ဖြည့်တဲ့လေရင်နဲ့ရောစစ်ရင်ရင်နေနဲ့ပါအင်အားဖြည့်နေတယ်လို့စစ်တွေဒေသခံတဦးကပြောကြားပါတယ်စစ်တွေကနေခုခံဖို့ကိုစစ်ရေးအယအပိုင်းနှစ်ပိုင်းနဲ့စစ်ကောင်စီကအကြီးအကျယ်ပြင်ဆင်နေတယ်လို့ရခိုင်စစ်ရေးနိုင်ငံရေးလေလာနေသူတက်လက်ပိုင်းရခိုင်အမျိုးသားတဦးကပြောဆိုပါတယ်ပထမတစ်ပိုင်းကဘလို့ပြင်ဆင်နေတယ်လဲဆိုတော့လက်နဲ့နဲ့လူရင်အားရိတ်ခါအင်အားကိုလင်းရင်နဲ့ဖြည့်တင်းနေစစ်ရရင်နေနဲ့ဖြည့်တင်းနေတယ်အခုရက်ပိုင်းလင်းရင်နေစင်းတာအများများနေတယ်မေလ22ရက်နေ့ညနေ 9:00 လောက်ကဆိုရင်စစ်လင်းရင်နေအများပြားစင်းနေစစ်လင်းရင်အကြီးကြီးတွေပုံမှန်တရက်ကိုစစ်လင်းရင်3-4စီးမျိုးစင်းနေလူလဲပါတယ်ပြစ်စင်းလဲပါတယ်အခုရက်ပိုင်းအတွင်းမှာဆိုရင်စင်ရနဲ့လက်နဲ့အင်အားကိုအကြီးကျယ်အားဖြည့်ပြီးတိုးချဲ့နေတယ်ဟုဆိုပါတယ်ဒါပြင်စစ်ကောင်စီဟာစစ်တွေမှာမွတ်စလင်လက်နက်ကင်တထောင်ကျော်ကန့်ကိုတနန်းတွေပေးပြီးလက်နက်တပ်ဆင်ပေးထားတာအေအေကိုခုခံတိုက်ခိုက်ဖို့ပြင်ဆင်ထားတယ်လို့ပြောပါတယ်ဒုတိယတပိုင်းအနေနဲ့စစ်တွေပတ်ပတ်လည်းမှာမိုင်းထောင်တာတွေပြုလုပ်တယ်လို့ကန့်ဆက်ရေးပြင်းတွေမှာလည်းရေမြုံမိုင်းတွေထောင်တာပြုလုပ်ထားပါတယ်စစ်တပ်တပ်ရင်းတွေအတွင်းဘုံခိုအဆောက်အဦတွေကရုတ်ချင်းတွေဘန်ကာတွေစစ်ဘက်ဆိုင်ရာအဆောက်အဦတွေကိုဘုံတံခံနိုင်ဖို့တိစောက်တာပြန်လည်မောမန်ပြင်ဆင်တာတွေကိုပြုလုပ်နေတယ်လို့ဆိုပါတယ်ရခိုင်ဝိုင်းရဲ့နိုင်ငံရေးသမားဦးဖေတန်းကတော့စစ်တွေကတက်တော်ကတိုက်ပါလိမ့်မယ်ဒါပေမဲ့အချိန်ကိုလိုရင်လိုသလိုဆွဲပြီးတော့တိုက်လိမ့်မယ်ဟု၎င်းကပြောကြားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ Namsan TLEC ဆရာဆရာမစွန့်ရင်မြေတနန်းစင်ဘွယ်တို့ AA ဒုစစ်ဦးစီးချုပ်တက်ရောက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည် Namsan မြို့မှာတအောင်းပြင်ပတောင်ပြည်ပညာရေးကောင်စီ TLEC ဆရာဆရာမများစွန့်ရည်မြင့်တင်ရေးတနန်းစင်ဘွယ်တို့ AA ဒုစစ်ဦးစီးချုပ်ဒေါက်တာမျိုးထွန်းအောင်တက်ရောက်ခဲ့ကြောင်းတည်င်းရရှိပါတယ်ယမန်နေ့မေလ22ရက်နေ့မှာနမ်ဆန်မြို့မှာကျင်းပပြုလုပ်ခဲ့သည့်တောင်ပြည်ပညာရေးကောင်စီ TLEC ရဲ့တလားကြားဆရာဆရာမစွန့်ရည်မြင့်တင်ရေးတနန်းစင်ဘွယ်အခမ်းအနားသို့DNL အထွေထွေအတွင်းမှုဗိုလ်ချုပ်တန်းဖုံးကျော်နဲ့အတူ A ဒုစစ်ဦးကြီးချုပ်ဒေါက်တာညိုထွန်းအောင်လည်းတက်ရောက်ပြီးအမှားစကားပြောကြားခဲ့ကြောင်း DNL သတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ပါတယ်။ DLEC မှဦးစီးကျင်းပသည့်ဆရာဆရာမစွန့်ရည်မြင့်တင်ရေးတနန်းကိုပြီးခဲ့တဲ့ AB လ22ရက်မှာစတင်ဖွင့်လှစ်ခဲ့၍တလားကြာတနန်းပို့ချပေးခဲ့ကအပတ်စဉ်3ထိနမ်ဆန်မန်တုံကုတ်ခိုင်နိုင်ခမ်းမိုင်းဝီမိုင်းကောနဲ့မိုင်းလုံးတင်းနှန်းဒီနေရာခုနှစ်နေရာဖြင့်ကျင်းပပြုလုပ်ခဲ့ပြီးဆရာဆရာမ1300ကျော်တက်ရောက်ခဲ့ကြောင်း TLEC ကလည်းသတင်းထုတ်ပြန်ထားပါတယ်အဆိုပါစွမ်းရည်မြင့်တင်ရေးတင်းနှန်းတို့တက်ရောက်ကြသည့်ဆရာဆရာမများသည့် TLEC စတင်ကြောင်းမှာတာဝန်ထမ်းဆောင်နေသူများအပါအဝင်တာဝန်မထမ်းဆောင်ရသေးတဲ့ဆရာဆရာမအသစ်များလည်းတက်ရောက်သင်ယူခဲ့ကြကြောင်းသိရှိရပါတယ်အလားတူ10နှစ်ခွန်စစ်စင်ရေးအတွင်း TNL တပ်ဖွဲ့ကသိမ်းပိုက်ထားနိုင်သည့်မြို့များတွင်2024-2025ပညာသင်နှင့်အတွက်အခြေခံပညာကျောင်းများကိုဇွန်လ10ရက်မှစတင်ဖွင့်လှစ်သွားမည်ဖြစ်ကြောင်းဒေသခံများကပြောပါရယ်ကျောင်းအပ်နေရာတွင်ပညာသင်နှင့်တစ်ခုစာအတွက်ကျောင်းသားတဦးလျင်မူလတန်းအဆင့်3000ကျပ်အလေတန်းအဆင့်3000ကျပ်နှင့်အထက်တန်းအဆင့်ကို2000ကျပ်အဖြစ်ပညာရေးရန်ပုံငွေပေးသွင်းရမည်ဖြစ်ကြောင်းTNEC ကမေလ19ရက်မှာထုတ်ပြန်ထားပါတယ် TNEC ဟာ 2023-2024 ပညာသင်နှစ်တွင်စာသင်ကျောင်းပေါင်း382ကျောင်းကိုဆရာဆရာမဦးရေ1600ဖြင့်ဖွင့်လှစ်ခဲ့ပြီးလာမယ့် 2024-2025 ပညာသင်နှစ်မှာရခိုင်ပညာသင်နှစ်ကျောင်းအပါအဝင်စာသင်ကျောင်းပေါင်း900ကျော်ထပ်မံတိုးချဲ့ဖွင့်လှစ်သွားမည်ဖြစ်ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြန်မာနိုင်ငံကိုဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်တာမြင်ကျင်ကြောင်းထိုင်းဝန်ကြီးချုပ်ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဋိပက္ခဖြစ်ပွားနေတဲ့အိန္ဒိယချင်းမြန်မာနိုင်ငံမှာအကြက်တဲကိုအဆုံးသတ်ရန်အတွက်မိမိတို့ထိုင်းနိုင်ငံကမဆုံးမနစ်လှုံ့ဆော်နေကြောင်းထိုင်းဝန်ကြီးချုပ်ဆရတာတာဗီစင်ကပြောကြားခဲ့ပါတယ်။ဆရတာဦးဆောင်တဲ့အစိုးရအဖွဲ့ဟာအရှေ့တောင်အာရှနိုင်ငံများသင်းအာဆီယံလက်ရှိဥက္ကဋ္ဌလာအိုအခြားအသင်းဝင်နိုင်ငံတွေနဲ့အတူလက်တွဲပြီးမြန်မာနိုင်ငံအရေးကိစ္စဆောင်ရွက်နေကြောင်းဝန်ကြီးချုပ်ကတိုချိုမြို့မှာမေလ24ရက်ကကျင်းပပြုလုပ်တဲ့ Nikkei Future of Asia Forum မှာပြောကြားခဲ့ပါတယ်။ပ
ပြည်ပကားတွေပြင်းထန်စွာဖြစ်ပွားနေတဲ့ထိုင်းနယ်စပ်တခြားရှိမြန်မာနိုင်ငံသားတွေအတွက်လူသားချင်းစာနာမှုအကူအညီများတိုးမြှင့်ပေးနေကြောင်းဆွေးနွေးတာကဆက်လက်ပြောကြားခဲ့ပါတယ်။မြန်မာနိုင်ငံကိုဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်တာမြင်ကျင်းမာတယ်လို့သူကထပ်လောင်းပြောကြားခဲ့ပါတယ်။ထိုင်းဟာမြန်မာနဲ့ရှေ့လျားလာတဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အတွက်ပြည်ပကားတွေဖြည့်ရှင်ရန်ကြိုး
ကျွန်တော်တို့ရဲ့ပြည်တွင်းရေးမဆွတ်ဖက်ရေးမူကိုမြန်မာပြည်ပခန့်ကစိန်ခေါ်ခဲ့လို့မလေးရှားပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာအကြံတဲနဲ့တောင်တရုတ်ပင်လယ်တင်းမာမှုတွေဖြစ်ပွားနေစဉ်စီးပွားရေးကောင်းမွန်ဖို့လှုံ့ဆော်ကြဖို့မလေးရှားဝန်ကြီးချုပ်အန်ဝါအီဘရာဟင်ကအာဆီယံအဖွဲ့ကိုတိုက်တွန်းလိုက်ပါတယ်။ ဂျပန်နိုင်ငံတိုကျိုမြို့တော်မှာကျင်းပတဲ့အာရှအနာဂတ်ဆိုင်ရာထိပ်သီးဆွေးနွေးပွဲတွင်နီကီအေရှာနှင့်အင်တာဗျူးမှာ၎င်းကအခုလိုပြောကြားခဲ့တာပါ။အာဆီယံအဖွဲ့ရဲ့အဖွဲ့ဝင်နိုင်ငံတွေပြည်တွင်းရေးအားမဆွတ်ဖက်ရေးမှုကိုမြန်မာပြည်ပခန့်ကစိန်ခေါ်ခဲ့ကြောင်းသူကပြောပါတယ်။အာဆီယံအဖွဲ့ဟာမြန်မာစစ်တပ်အာဏာသိမ်းမှုကိုအပြေရှာဖို့2020ခုနှစ်တွင်ဘုံသဘောတူညီချက်5ရပ်ကိုချ
ကမ္ဘာ့ကုမ္ပဏီအတွက်ထုတ်လုပ်ရေးအချက်အချာနေရာတစ်ခုဖြစ်လို့2025ခုနှစ်အာဆီယံဖွဲ့ရဲ့ဥက္ကဋ္ဌဖြစ်ဦးဆောင်မယ်လို့သူကပြောကြားကြောင်းသိရှိရပါတယ်။ ဆလတ်တင်ဆက်ပေးမယ့်တင်ကတော့မောင်တော်နယ်စစ်တွေကံယူတဲ့နေပြည်သူတွေမုံတိုင်းသတိပြုရှောင်ရှားနေဖို့NUG သတိပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မေလ26ရက်နေ့မှာဆိုင်ကလုံးမုံတိုင်းစစ်ရောက်လာနိုင်တဲ့အတွက်မောင်တော်နယ်စစ်တွေရခိုင်ကံယူတဲ့နေပြည်သူတွေရဲ့မုံတိုင်းသတိပြုရှောင်ရှားနေကြဖို့NUG ရဲ့ဒီကနေ့မှာသတိပေးထုတ်ပြန်ချက်အရသိရှိရပါတယ်။ဒီကနေ့ခံမှန်းချက်တွေရဘင်္ဂလားပင်လယ
ကျောင်းတိုင်းငယ်အစဉ်ကိုရောက်ရှိလာနိုင်တယ်လို့ဆိုပါတယ်အဲ့ဒီမုံတိုင်းငယ်ဟာမေလ၂၆ရက်နေ့မှာပို့မိုအားကောင်းလာပြီးဆိုင်ကလုံးမုံတိုင်းအစဉ်ရောက်လာနိုင်တာကြောင့်မုံတိုင်းအစဉ်နဲ့ကန်းကြီးကိုဖြတ်ကျော်နိုင်တယ်လို့យေတာထားပါတယ်ဒါပြင်ဒီကနေ့ညနေပိုင်းကစပြီးမုံတမာခွေမြဝကျုံမော်ကန်းယူရန်တရှောင်းနဲ့ကန်းလုံးပင်လေပြင်တို့မှာလေတိုင်နှုန်းတနအီကိုမိုင်၄၀ကန်တိုက်ခို
ကျောင်းကျော်တဲ့ဦးတီတောင်ချိုးတို့ပေါ်မူတီပြီးရခိုင်ကံယူရဲမှာ14ဘီကနေ16ဘီအထိမြင့်တက်နိုင်တယ်လို့အသိပေးထားပါတယ်။အဲဒီမုံတိုင်းဟာမေလ26ရက်နေ့မှာတော့ကုန်းတွေမိုင်းကိုဝင်ရောက်ပျောက်ပြဲသွားနိုင်ကအပြောင်းလဲတွေရှိရင်ထပ်မံထုတ်ပြန်ပေးသွားမယ်လို့ပြောဆိုထားကြများအရသိရှိရပါတယ်။အဲဒီမုံတိုင်းလမ်းကြောင်းတွေဟာခံမှန်းထားချက်လမ်းအတိုင်းရွှေလျားလာမယ်ဆိုရင်တော့မြန်မာနဲ့ဘင်္